အားလုံးမင်္ဂလာပါကျွန်တော်ခိုင်တူပါဒီနေ့ဗီဒီယိုမှာဆိုရင်တော့ကျွန်တော်ရဲ့ပုံတူကလုံးနေနဲ့ကင်းတန်းတစ်ခုကိုတိဆောက်တော့မှာဖြစ်ပါတယ်ခုမှကျွန်တော်ကစဆော့တာဆိုတော့ဒီမှာမြေကွက်လက်ကြီးပဲရှိရဓာရီကိုဖြည့်ဖို့အတွက်ပတ်စံတွေအများကြီးလိုသေးတယ်ကျွန်တော်မှပတ်စံတစ်ပြားမှမရှိသေးဘူးနောက်ပြီးတော့ဒီမှာလုံးစရာ quest တွေလည်းရှိပါတယ်ကဲပထမဆုံးအနေနဲ့တစ်ပြားမှမရှိသေးဘူးဆိုတော့ free တွေပဲအရင်စပြီးလုပ်ရမယ်ကဲဒီမှာ free okay ဒီမှာ collar တွေဟာအေးပါကွာနောက်တစ်ကော်လာတာထည့်လောက်ရမယ်ဒီမှာကော်လာတာဓာရီကကျွန်တော်ကိုပတ်စံနေထုတ်ပြီးမှာပေါ့နော်နေပါဦးဟာဒီပုံစံနေကြည့်ရကျွန်တော်ဂိမ်းတစ်ခုကိုတတိရပါတယ်အဲ့ဒါ COC နဲ့တော်တော်တူတာပဲကဲဒီမှာကျွန်တော်ရဲ့ Swap Man နေအေးငါနဲ့ဒီပုံစံနေဟာဒီကောင်တွေကငါ့ကလုံးနေကဲမင်းတို့ကောင်နေမင်းတို့တိုက်ပွဲဝင်ကြပါနော်ဒီမှာဩဒီကောင်တွေကကြတော့ဓာသမားတွေပေါ့နော်နောက်ပြီးတော့ဒီမှာနောက်ထပ်ဓာသမားတွေထပ်ပြီးဖြည့်လို့ရတယ်ဟမ်ဒီမှာဓာသမားတွေနောက်တော့ဓာသမားတွေထပ်ပြီးဖို့ဆို150လိုတယ်โอเคကျွန်တော်ဒီမှာဖြည့်လိုက်ပြီဒါဆိုရင်တော့ဒီမှာဓာသမားတွေဖြည့်ပြီးနဲ့အင်အားပိုတောက်လာပြီဒါမဲ့အရေးကြီးကကော်လာတာတွေကကော်လာတာတွေကအရေးကြီးတယ်ကော်လာတာတွေအရင်ဖြည့်ရမယ်အဲကြောင့်မှပတ်စံများများရပါပြီးရင်ဒီမှာနောက်တဲ့ကော်လာတာတွေထပ်လုံမယ်160ပြီးရင်တော့နောက်တဲ့ကော်လာတာထပ်ဝယ်ရမယ်ဒီကော်လာတာတွေများမှကျွန်တော်ပတ်စံရမှာဟာမဟုတ်ဘူးကင်းနေဒီဘက်ကင်းနေချနေငါဘာဝင်ချမယ်ကွာဟိတ်နေဦးอ๋ออ๋อมิงงากอนเนี่ยงากอนเนี่ยฮะงากอนเนี่ยมิงอ่ะเลเวลชะได้อ่ะไปทีนี่ล่ะฮะชะอะกอนเนี่ยหล่นแน่ฮะเลเวล2ดิเดี๋ยวงารอเลเวล1เนี่ยมิงโน9เนี่ยกว่าดิมาคอลเลกเตอร์แท้เว่ยมั้ยหุบอีดิมาเปสเซ่200เลยเว่ยลงใหญ่มั้ยล่ะอย่าบิแล้วพี่ย่อฉันซิโอกามั้ยดิมาฉันซิโอริขั้นมั้ยแล้วพี่ย่อดิมาทาร์เก็ตดิเว่ยมั้ยโอเคไม่ดิดิทาร์เก็ตดิอ่ะจ้ะรอหัวบ่เนาะดิหญ้าตะบ้าเนี่ยด้วยบ่อ้าวอย่างงมาไตป่วยจี้เจ็ผิดนี่บิอ่ะဟာဒုက္ခပါပဲကွာငါတို့ခင်းနေအခုမှဓာသမားလေးပဲရှိသေးတယ်ကွာမြားသမားတော့မရသေးဘူးငါတို့ ready မဖြစ်သေးဘူးပဲဒါမဲ့ငါဟိုကမြားသမားတွေဝယ်ရမယ်ဒီမှာအာချာတွေဝယ်မယ် okay ဒီမှာအာချာနောက်တဲ့အာချာဝယ်ဖို့ဆိုရင် 1500 တောင်လိုသေးရဟာ 1500 တော့မပြည့်သေးဘူးဟမ်ဒီမှာဓာသမားတွေရဲ့အိမ်က၄ခုဖြစ်သွားပြီဓာသမားတွေကိုထုတ်ပေးတဲ့အိမ်လို့ပဲပြောရမလားအဲ့လိုပြောပေါ့မြားသမားတွေအတွက်ကတော့နှစ်ခုပဲရှိသေးတယ်ဒါမဲ့ကျွန်တော်ထပ်ပြီးတော့ဖြည့်ပေးမှာပါအခုကျွန်တော်တို့အာချာထပ်ဝယ်မယ်။ Okay ဒီမှာအာချာရဲ့အိမ်၃အိမ်ဖြစ်သွားပြီ။ဒီမှာကျွန်တော်နောက်ထပ်လိုအပ်တာတွေထပ်ပြီးတော့ဖြည့်ရမယ်။ကဲဒီနေရန်ခတ်ဖို့တော့1000လိုတယ်ဗျာ။ကျွန်တော်မှ880ပဲရှိသေးတယ်1000မရသေးဘူး။1000ပြည့်ဖို့အတွက်800ကျော်လို့တော့ပြင်ရမယ်။ရငါတယောက်ထဲနဲ့ဖြည့်တယ်။ကျုံလဲအဲ့ကောင်ကကျုံဟုတ်တယ်ကျုံဒါပဲ။ကဲဒီမှာ strong wallဟမ်ကြောက်သားနေရင်ကောက်လိုက်ပြီလုံးဝဟမ်ဒါတော့ကင်းနန်တခုရဲ့အစားလို့ပြောလို့ရတယ်နော်လုံးဝကင်းနန်ရဲ့အဝင်လန်းလေးပါဟမ်ငါပုံရင်တော်တော်ဆိုးတာပဲကဒီမှာထပ်ဖြည့်မယ် okay မိုက်လေနောက်ပြီးတော့ကျွန်တော်တို့ဒီမှာမြင်းဝယ်လို့ရတယ်မြင်းကတော့950တဲ့950ရတော့အဲနောက်တစ်ခါထုတ်ရင်950ရပြီခဏစောင့်လိုက်မယ်ဝယ်လို့ရပြီဟမ်ဟဲ့ဒီမှာမြင်းရောက်လာပြီဟုတ်တယ်ငါကောင်မိုက်တယ်မိုက်တယ်မြင်းဝင်နေကျုံးကွာအကောင်နေမြင်းဝင်နေကျုံးငါနဲ့ကျုံးဝင်လားချအကောင်ချအကောင်နေချခုတ်ဆရာကြီးမလုပ်တော့ပါဘူးကွာငါလိုအပ်တာတွေထပ်ဖြည့်ရပို့ပြီးတော့ကောင်းပါတယ်မီးအိမ်တို့ဘာတွေညာတွေလိုအပ်တာအများကြီးရှိသေးရဲ့ပြီးတော့ဒါကြီးဆို4000ကြီးရောက်မှာကတ်စတယ်ဝယ်ဖို့ဆိုရင်ဩဒီမှာကျွန်တော်တို့ကော်လာတာတွေထပ်ပြီးတော့ဝယ်လို့ရသေးရပဲကျွန်တော်အဲ့ဒါကြီးသတိမထားမိဘူးကော်လာတာအများကြီးပို့ရေးကြီးရဲ့ဗျကော်လာတာများမှကျွန်တော်တို့ဟိုအဖြစ်မှာပတ်စံမြင်မြင်ရမှာမ230ထုံဆန်းမှာဟာရောဒီကောငါ့အိမ်ကိုလာဖြက်စီးနေရဒီနောကဒီနောကငါကင်းတန်းနဲ့ကိုလာဖြက်စီးနေဒီကောင်ခုတ်လို့မရဘူးလားကဲဒီမှာအုံနာခိတ်ထားလိုက်တော့မယ်ဟမ်ဟုတ်ပြီနောက်ပြီးကော်လာတာထပ်ဖြည့်ရမယ်နော်ကော်လာတာရေးကများဖို့လိုတယ်ဒီမှာကော်လာတာအမကော်လာတာအမရသေးဘူးလား300လေးပါ300တဲပါလှုပ်လိုက်တော့โอเคရပြီခုကျွန်တော်ပတ်စံ9000ကျော်သွားပြီ9000ကျော်သွားပြီဆိုတော့ကတ်စတယ်ဝယ်လို့ရပြီနော်ဒီမှာဟမ်အခုမှလုံးဝဟမ်ဟုတ်တယ်တီးလုံးလေးနဲ့ကဲကတ်စတယ်ဝယ်ပြီးသွားပြီဆိုတော့လုံးဝရဲတိုက်ကြီးရဲ့လုံးဝမြို့ရိုးကြီးရဲ့တော်တော်ကြီးကိုမိုက်သွားပြီနောက်ပြီးတော့ဒီမှာကျွန်တော်ဂျိုင်ယန့်တွေထုတ်လို့ရတယ်ဒီမှာ
ဟမ်ဂျိုင်းယန်ကြီးဝယ်လိုက်မယ်။အိုးဂျိုင်းယန်ကြီးကတထောင်တော့ပါဗျာ။တထောင်ကတော့ကျွန်တော်မဝယ်နိုင်သေးဘူး။အဲ့တော့ပတ်စံမစုခင်မှာတော့ဒါလေးကြီးလိုက်ဖြည့်ထားမယ်။ Okay အနောက်ပြီးတော့ဒီမှာဝစ်ဇက်။ဒီမှာဝစ်ဇက်ကြီးစပြီးထုတ်လို့ရရင်နော်။နောက်တစ်ခုကပတ်စံ6000နဲ့ဆိုရင်နောက်တော့ဝစ်ဇက်ထပ်ထုတ်လို့ရပြီ။ဒီမှာဝစ်ဇက်ကထွက်မလာဘူးလား။เอ้ลาวีโอ้แลจ๊ะเว้ยจริงๆๆเนี่ยบ้งเสยวุ้ยเนี่ยอเลวิซาร์ดบ่ดิเว้ยแกกูจนปะสันก็ตอง 1,000 ตองผิดตัวพี่อ่อไจแอนท์เวลุยาพี่ไจแอนท์โอ้โหไจแอนท์ทุบในเนี่ยแหละอจี้เว้ยเปียดิกองนี้อ่ะแหละอจี้ถั่วละมั้ยทีนี้คณะส่งฉีดได้มั้ยโอ้ตะแกอจี้เว้ยมึงอ่ะเลเวล1มั้ยฉีดดิอ่ะส่วนมั้ยตลอดอยู่สโตรมเลยหม่นเล่นมาดิไจแอนท์ไคโดอเลအဘိုဒီမှာရှီးစမန်နေဝယ်လို့ရပြီအမ်ဒိုင်းကလေးနဲ့ okay တော့မင်းတို့တော့မင်းတို့အတွက်အမရှေ့မှာတိုက်ဝဲရစောင့်နေမြန်မြန်သွားကြမြန်မြန်သွားကြပြီးတော့ဒီမှာတရားလေးခင်းလာအောင်မကင်းတန်းနဲ့ဝင်လို့ရအောင်လို့တရားအကောင်းကြီးလို့မဟုတ်ပါဘူးပြင်လေးချက်ပဲကုန်တယ်ဒီထဲမှာဒီထဲမှာလည်းဖြည့်စရာကြီးတော့အများကြီးကြံသေးရွာဒါပေမဲ့ဒါရီယာကျတော့ဒီဆော့မန်တို့ဘာလို့ upgrade တင်တဲ့ဥစ္စာတွေ600ပဲကုန်တယ်ဆိုတော့လုတ်လိုက်မယ်ကွာနော်ဒါရဲအာချာကို upgrade တင်တဲ့ဥစ္စာနေပေါင်း level 1နေပြီးတော့ကျွန်တော်တင်လိုက်မယ်ဆိုရင် okay 900ထပ်ကုန်မယ်တင်လိုက်မယ်ဟုတ်ပြီဒီကနေ့ level ဘယ်လောက်ရောက်သွားလဲ level 2ရောက်သွားလား3ရောက်သွားလားကျွန်တော်တစ်ချက်တော့ကြည့်လိုက်မယ် swordman နေမင်းတို့ level ဘယ်လောက်ရောက်သွားလဲငါ့ကိုခဏလောင်း level 3ရောက်သွားပြီ okay swordman နေကို level 10တာပတ်စံအဲ့လောက်မကုန်ဘူးကအဲ့တော့အာချာတွေကိုလည်း level 10ရမယ်အာချာတွေကိုတင်မယ်အာချာတွေကိုဒီမှာတင်မယ်ဒီမှာတင်မယ်โอเคအာချာရဲ့ level 3ရောက်သွားပြီเนาะနောက်ပြီးတော့ဒီမှာနောက်ထပ်မြင်းတစ်ကောင်ထောက်ဝယ်ရမယ်အဲ့ဒါမြင်းကနှစ်ကောင်ဖြစ်သွားပြီเนาะဒါပေမဲ့ဒီမြင်းကိုငါစီးလို့ရလားရတော့ရတယ်ကွာဒါပေမဲ့ဘယ်မှတော့လို့မရဘူးဖြစ်နေမြင်းကိုစီးလို့ရတယ်ဒါပေမဲ့လှုပ်လို့မရဘူး Hey ဂျိုင်းယန်ကြီးတွားလीဘာလုပ်နေတော့မြင်မြန်တော့မြင်မြန်တော့ရှေ့မှာတိုက်ဝဲတွေဖြစ်နေမြင်မြန်တော့ဝစ်ဇက်ဝစ်ဇက်မြင်မြန်တော့မြင်မြန်တော့ခမရမှောင်စရာမဟုတ်လားလေးဘောပြန်ပြီးတော့တွားလीဩဘလိုပြလို့လမ်းလျှောက်နေအောင်လှောက်တာလှောက်တာလှောက်တာနောက်တော့တထောင်မဲလို့တော့ဂျိုင်းယန်ကြီးသွားလေဟဲ့အောင်သွားလေအေးသွားမြင်မြင်သွားဟာဒီကောင်တွေတော်တော်နေတဲ့ကောင်တွေပဲကွာသွားသွားပြီးရင်လည်းတီးမှာပဲလို့ပြီးရင်လည်းတီးမှာပဲလို့ဒီမှာဇက်ရှုပ်နေသွားသွားသွားတိုက်ပွဲမြင်မြင်ဝင်ပတ်စံနေမြင်မြင်ရှာခဲ့သွားဟုတ်တယ်တိုက်အကောင်တွေအကုန်တိုက်အကောင်တွေချအကုန်ချအကြောင်းပတ်စံရမှာကဲ6000ရပြီဆိုတော့ဝစ်ဇက်ထုတ်လို့ရပြီဒီမှာဝစ်ဇက်တွေထပ်ဝယ်မယ်ဟမ်ဒီမှာဝစ်ဇက်ရဲ့ထုတ်တဲ့ဆက်ကနှစ်ခုရှိပါပြီ။နောက်ထပ်ရှီမန်းနေဝယ်ရမယ်နော်။ဟမ်ဒီမှာရှီမန်းနေ4500ထပ်ဝင်ကောင်းမလားဝယ်လိုက်ကွာ။ Okay ။ဘာဖြစ်ရည်ဆိုတော့မင်းတို့ကောင်တွေကိုလည်း level 10ပေးရအောင်မယ်ကွာ။ wizard တွေကို level 10ရမယ်ရှီမန်းနေကိုလည်း level 10ပေးရမယ်။ဒါပေမဲ့ပတ်စံတပြားမှမကျန်တော့ဘူး။ဟိုကောင်ရဲ့ကင်းတန်းကတိမ်ပေါ်ရီမှာရောရှိနေလား။ဘိုးမကြီးလိုက်။သူရဲ့ကင်းတန်းကိုကြီးလိုက်လုံးဝတိမ်ပေါ်မှာဟာ။တကယ်ပါတကယ်ပါရှင်ချဖို့လုံးဝမဖြစ်နိုင် level 11နဲ့ level 3နဲ့ကွာစဉ်းစားကြည့်ရအောင်အာဟာဒီကောင်နဲ့တကယ်ကျန်းတယ်ကွာဒီဘဲကိုချဖို့ဆိုတော့လုံးဝမလွယ်ဘူးအဲ့တော့မင်းတို့ကောင်တွေကို level 10မေးမှရမယ်ကွာအာ level 10မေးမယ်ဆိုတော့ဒီမှာရှီမန် wizard ကို level 4ပေါ့နော် wizard ကို level 4ဒီကောင်လည်း level ဒီကောင်က level 3ပဲရတယ်ကျွန်တော်သူ့ကို level 4ရတော့တင်ပေးမလို့ပဲဒါပေမဲ့ level 3ပဲရလိုက်တယ်နေုံပတ်စံ6000ရပြီဆိုတော့မင်းတို့ level ထပ်တင်ပေးမှရမယ်ဒီမဲ့ level 5ရောက်သွားပြီကျန်တဲ့ကောင်တွေကိုလည်း level 5တိတင်ပေးရမယ်ဟုတ်ပြီဒါဆိုရင်မင်းတို့ငကွားနဲ့ပို့ပြီးတော့ strong 1မှာတည်ကြရဲကွာငါကောင်နေမင်းကတော့ level 3နောက်ဆုံးပဲအစ်စ်ထွက်လာတဲ့ကောင်တွေကတော့ level 5ဒီအမ်ဝစ်ဇက် level 5ဒီ human level 5ဒီကဲကူကျွန်တော်ရဲ့ပစ္စံက38000တော့မှရှိပါပြီအဲ့တော့ကျွန်တော်လိုချင်တာဝယ်လို့ရပြီပေါ့နော်ဒီမှာဆိုရင် Nike ဝယ်လိုက်ပြီသူရဲ့ကောင်းနေသူရဲ့ကောင်းနေသူရဲ့ကောင်းနေထွက်လာတော့မင်းကိုစိုးနေရကွာမင်းကိုပြီးတော့ level 10တင်ပေးမယ်ဒီမဲ့မင်းကို level 10တင်ပေးပါဒါပဲဟမ်တကယ်သူရဲ့ကောင်းကြီးသူရဲ့ကောင်းကြီးတို့ level 10မယ်လားအာ level 10ဇာကွာချမင်းကိုအကူမယ်နောက်ပြီး giant ယူ level တင်မယ်ကျွန်တော်တို့ giant ယူလဲ level 6 လောက်ထိတင်ထားလိုက်မယ်နောက်ပြီးဒီမှာလှန်သမားတွေထုတ်မယ်ဒါရဲ့လှန်သမားကို level တင်တဲ့ဥစ္စာကလှန်သမားကိုဂူတင်ငါမဝယ်ရသေးဘူးအဲ့တော့ထုတ်လို့မရသေးဘူးကောဒီမှာ login ID ထက်လောက်အောင်မယ်နော်အော်နောက်ထပ် island တစ်ခုဝယ်လို့ရသေးရလားအော်နောက်ထပ်နေရာတွေအများကြီးရှိသေးရပဲအဲ့ကြောင့်မလို့လှန်သမားတို့ဘာလို့ဒီဘက်မှာရှိရဖြစ်မယ်ဟုတ်တယ်ဒီမှာ
ဟမ်ဒီမှာလှန်သမားဝယ်လို့ရမယ့်နေရာပေါ့ဒီနားမှာလေဖိနားမှာလေအပေါ်မှာလားအပေါ်မှာလားပတ်စံဘလောက်လဲချက်ချင်းငွေချေမယ်ဟမ်အာယောခုနက900တဲ့ငါမှ900ပဲရှိပြီးမှလာခဲ့မယ်ပြီးမှလာခဲ့မယ်အိုးပတ်စံ1000လောက်ရသွားတယ်ဟုတ်ပြီလေပတ်စံ1000ရသွားပြီဆိုတော့ငါဟောတော့ဝယ်မယ်လှန်သမားလှန်သမားဟမ်လှန်သမားဝယ်ပြီလှန်သမားလာလိုက်တော့မင်းထွက်လာလိုက်တော့မင်းကိုစိုးစိုးနေမယ်โอเคဟုတ်ပြီလားငါတော့လိုက်ခဲ့လားငါတော့လိုက်ခဲ့ demolition it ဆိုတော့ဒါဖြက်စီးရေးသမားပေါ့ဗျာပြောရရင်တော့ wall breaker ဆိုတော့မှန်ပါတယ်ကဲဒီမယ်နောက်ထပ်ဝဲစရာကြီးကြံသေးတယ်ဗျာအများကြီးကြံသေးတယ်နင်ဒီထဲမှာဘာရှိတယ်မသိဘူးကျွန်တော်သိချင်တယ်တော့ကြည့်လာအောင်ပဲဘာမှမရှိဘူးကွာအိမ်ကြီးကဒီတိုင်းပဲစောက်တာအထဲမှာတော့ဘာဖြစ်စီးမှမရှိသေးဘူးအဲမရှိသေးဘူးဆိုတာကမရှိသေးတာလို့ပြောရင်ပုံမှန်လိမ့်မယ်ဗျကျွန်တော်ဘာမှမတင်ရသေးဘူးဆိုတော့လေပြီးတော့ဒီမှာ gold mine တွေပါရှိတယ်။ဒီမှာ gold mine တွေ gold mine တွေကကျွန်တော်ပတ်စံပို့ထုတ်ပေးရလားဟုတ်တော့မထင်နဲ့ဒီမှာ gold mine တွေကကျွန်တော်ပတ်စံပို့ရရထင်တယ်နောက်ပြီးတော့ဒီမှာဟုတ်တာဗောဒါရတကယ် collector အကျန်းစားတွေကွာအဲ့ဆိုရင်ပစ္စံအများကြီးပို့ရနိုင်တယ်။ Oh my god ။မိုက်ပါကြီးမိုက်ပါကြီးအဲ့ဆိုတော်တော်မိုက်ပါကြီးဒီမှာလိုရာတွေထပ်ပြီးတော့ဖြည့်လို့ရပြီ။ဘာမှတိတ်ပြီးတော့ကြည့်စရာမလိုတော့။အဲဒီမှာဒါအကုန်လုံးဖြည့်နိုင်မယ်။ Okay ။ Wizard level 8 Wizard level 8ရောက်ပါပြီ။ Wizard level 8ဆိုရင်တော့အများကြီးပို့ပြီးတော့ strong လာနိုင်တယ်။ဖြည်းဖြည်းနဲ့ငါ့ရဲ့ skin နဲ့ရန်တော်တော်လေးကိုကြီးလာပြီကကျွန်တော်တို့အပေါ်ကိုတက်ကြည့်အောင်ဒီပေါ်ကိုကျွန်တော်တစ်ခါမတက်သေးဘူး။ဒီပေါ်မှာလည်းတခြားမြင့်စရာ level ပါညာရှိအောင်မယ်နေတူပဲ။ Okay ဒီပေါ်တက်မယ်ဒီပေါ်တက်မယ်။อ๋อဒီမှာကျွန်တော်တို့ volume နေဝယ်လို့ရတယ်ဒီမှာ volume ဝယ်မယ်ပြီးတော့ဒီမှာ volume station ဟမ်ဟုတ်ပြီအာ volume ဝယ်ဖို့ဆိုရင်တော့6000ခွဲတောင်ကုန်ပါဗျာနောက်ပြီးတော့ battle volume ဆိုရင်ဇေယျ1000တိန်တသိန်း2500တောင်လိုသေးရယ်ကျွန်တော်ပတ်စံအများကြီးလိုသေးရယ်ဗျာအာပတ်စံမလောက်ဘူးပါပတ်စံမလောက်တာအများနေရယ်ဟောနောက်ပြီးဒီမှာ vocary ဒါဟောမလားဒီ not mythology တွေကဒီ mingle city ရောလीဟုတ်တယ်မလားOh my god သူ့ဝယ်ဖို့ဆိုရင်3သိန်းတောင်လိုတယ်ကျွန်တော်ခုမှပတ်စံဟာ9000တောင်မရှိဘူးကဲတော့ပတ်စံတက်နိုင်တဲ့ဟာလေးပဲအရင်ဆုံးလိုက်ဖြည့်ရမယ်ဒီမှာမှော်စရာဝယ်ဖို့ဆိုရင်တော့4000ခွဲလိုတယ်မှော်စရာအထင်တော့လည်းဈေးမကြီးဘူးဟာနောက်ပြီးတော့ဒီဘုံမှာလိုအပ်တာတွေသွားပြီးဖြည့်ရမယ်ဟိုမှာဆိုရင်ဒီမှာကန်နွန်အမြောက်ဟမ်ကန်နွန်ရပြီနောက်ပြီးတော့ဒီမှာနောက်ထပ်ဟိုဘယ်လိုပြောရမလဲအဲ့ရှေးခေတ်ကလက်နက်တစ်ခုပဲဗျာကျွန်တော်မပြောတယ်ဘူးတည်မလားအဲ့ဟိုကြောက်တုံးကြီးကြောက်တုံးကြီးထဲ့တယ်ပြီးပြစ်တာလေဗျာဟိုလောက်လေးကွာလို့လို့ဘာလို့လို့အဲ့အဲ့လိုဟာကြီးပဲအဲ့ဒါတော့3000နဲ့ကျွန်တော်လက်ထဲမှာတော့3000မရှိသေးဘူးနေငါကန်နွန်ဝင်ရတော့ဟုတ်ပါပြီဒီကောင်ကမပြစ်ဘူးလားဟိုမှာရန်သူရှိရယ်လေလှမ်းပြစ်လေဟာမပြစ်ဘူးလားဒီကောင်ကအဒုက္ခပါပဲကွာဝယ်ပြီးကလကားဖြစ်သွားရင်တူပါပဲလာလာလာငါကိုရောကိုတိုင်းဝင်တော့တိုက်ခိုင်းမှရတော့ပဲတိရတချာချာချာအကောင်နေအကောင်ချအကောင်ချငါကောင်နေလာလာလာချဒီကောင်နေအကောင်ချငါတို့အမှန်ငံဖြုတ်ဝမ်းရမယ်ချအမမဇွန်ဘီရှိရယ်ဇွန်ဘီလားမသိပါဘူးကွာဇွန်ဘီတော့မဟုတ်တော့ပါဘူးဒီမွန်စတာတွေလိုပဲခေါ်တော့မယ်ဒီကောင်နေအကောင်ချဟုတ်တယ်ငါကောင်ခုတ်တာဂျိုင်းယန်ရင်ထုတာဟုတ်တယ်တော်တယ်ကောင်းတယ်ကောင်းတယ်ကောင်းတယ်ငါတို့တက်ဆုပ်ပြီဟမ်နေကွတ်စတဲမှာကျွန်တော်တို့quest တွေလုတ်ပြီးွားရင်တွေ့နော်အဲ့ဒီမှာ1000ရပြီ1500ဟုတ်ပြီအော်ဒီမှာပတ်စံနေယူလို့ရပြီဗျဒီမှာရပြီဒါပြီရပြီ okay ဒီမှာသူ1000ခွဲ1000 1200 9000 wow 2000 8000 4000ဟမ်ကျွန်တော်3000တောင်ပြည့်တော့မယ်ဒီမှာ2000okay 9000 8000ရပါပြီ9000 8000ဆိုတာတော်တော်ကြီးကိုများတဲ့ပမာဏပဲအဲ့တော့9000 8000 ਨੇ ကျွန်တော်တို့လုံးစရာရှိရည်လောက်ရမယ်အမဒီမှာဝယ်စရာရှိရည်ဝယ်ရမယ်ဟမ်ကျွန်တော်ပြောတာဒါကြီးလေဗျာတည်မလားဒီရောက်ကြောက်တုံးထည့်ပြီးဝီးဆိုပြီးလမ်းပြတာအဲအဲ့ဒါပြီးတော့ဒီမှာဘလုံးတွေကို upgrade လုပ်တဲ့ဥစ္စာဝယ်မယ်ပြီးတော့ wall breaker တွေကို upgrade လုပ်တဲ့ဥစ္စာဝယ်မယ်ဒါပေမဲ့ဒီကောင်တွေကို upgrade လုပ်ဖို့အတွက်ကကြောက်ဒီကောင်တွေအရင်ဝယ်မှရမယ်ကျွန်တော်ဘလုံးဝယ်မယ်ကဲအရင်ဆုံးအနေနဲ့ကျွန်တော်တို့ဘလူးဝင်လိုက်မယ်ဟုတ်ပြီဒီမှာဘလူးဗတဲ့အာရောပတ်စံမလောက်ဘူးကွာဒါကြီးက3500ကွာနင်းနင်းနုံနုံမဟုတ်အနည်းဘလူးဝင်လိုက်တာတော့ဟုတ်ပါပြီမရောက်ပါလေအိုးမောင်မောင်မောင်အပေါ်တက်သွားပြီတောင်ပေါ်စခန်းတစ်ခုစောက်လို့ရ6000ပဲရှိရယ်စောက်လိုက်မယ်နော်အိုး
ဒီမှာဝဲကြိုက်တော်တော်များတာပဲကတောင်ပေါ်စကန်တော့ကကြတော့ဒီမှာဆိုရင် cross bow တွေဝဲရမယ်ဒီမှာ hammer တွေဝဲရမယ်ဒါရဲ့တော်တော်ဈေးကြီးရဲ့ဟာညောဝဲသေးဘူးမဝဲသေးဘူးခုတော့မဝဲသေးဘူး4000ခွဲပြည့်သွားကျွန်တော်တို့မော်ဆရာဝဲလို့ရရင်နော်ဆော့ဆိုတော့ယော့မော်ဆရာဝဲလိုက်ပြီအဲမော်ဆရာလာပြီမော်ဆရာလာပြီโอ้โหลั่นแจ๋วเว้ยจิไลเอ้ยมอเซียมอเซียมอเซียจ้างเราเว้ยว่ะเฮ้ๆดีมาส่วนเนาะสกายแคสเตอร์ซนน่ะจนวิดีโออ่ะมาเปียวไล่ได้ก้องกินแคสเตอร์อยู่อ่ะเนาะอะล่ะจอตะเต็งหนองมากูมาประสัน9000เว้ยชื่อดีเลยสรเอาสิไม่เปียดิอูละแท้มาชื่อ1000เนี่ยโหกองนี่แอกริตินไม่มายามเว้ยกว่าอะจ่ามาดีกองนี่ปูจ้างล่ะว่ะโอเคดีมาเลเวล6 7 7 710 wizard က10ဖြစ်သွားပြီဒီကောင်တွေကိုလည်း level တင်ပေးရမယ်shiman တွေကလည်း level 9ဖြစ်သွားပြီမင်းတို့ level တင်ပေးမယ်မပူနဲ့မပူနဲ့ငါကောင်တို့မင်းတို့ level တင်ပေးမယ်ကိုကြီး level တင်ပေးမယ်မင်းတို့ပူပူပြီးတော့ကျမ်းလာစေရမယ်ကွာအာမခံတယ်နောက်ပြီးတော့ဒီမှာ tarot လည်းဝယ်ရမယ်သူက2000ခွဲပဲရှိရင်နော်1000ခွဲဆိုတော့အရင်ကတော့မပြောပါတော့ပါဘူးနည်းနည်းလေးရှာလိုက်ရင်တော့2000ခွဲရပါတယ်အော်ဒီမှာကျွန်တော်ကိုကျွန်တော်လည်း level တင်လို့ရတယ်ကျွန်တော်ဘယ်လောက်ရှိတယ်မသိဘူးအော်ကျွန်တော်မှာအော်ကျွန်တော်ကစကီပွိုင်က4ခုပဲကျန်တော့တယ်ကျွန်တော်ဟိုအောင်တင်ထားတာဒါမေ့ကိုတင်ထားတာအခုတော့သွေးကိုနည်းနည်းထပ်တင်လိုက်မယ်သွေးကို3ခုလောက်တင်မယ်နောက်ဆုံးတစ်ခုတော့ဒီ player regeneration ကိုတင်လိုက်မယ် okay ဆိုတော့ daily quest တဲမှာdaily quest ကကျွန်တော်အကုန်လုပ်ပြီးသွားပြီဗျဒီမှာ3ခုလုံး complete ဖြစ်သွားပြီ tarot ဝယ်လို့ရတယ် tarot ဝယ်လို့ရတယ်အော်ဒီမှာဝယ်လို့ရပြီကျွန်တော်တို့ okay ကျွန်တော်ဒီမှာ small လိုက်မယ်ลาบีตุลาบีตุลาบีโอ้ดีเว้ยก็ลงอ่ะสอบยันจ้างเนี่ยนซูยี่บ่เปียลงอ่ะท้ายเนี่ยจุ๊สิงเนาะ Black Clover เนี่ยอัสตาไกเนี่ยด่าเนี่ยเอาคัดซินซินโอ้ดิมาจี้ละเอาจน Legendary Crane ยะบีดิมาจี้ละโอ้ดิมาปะสัน1000หลองยะมา Drop line เลยขนาดนี้ปะสันยะมาแล้วไม่ดีโอ้ตีจ๋าเว้ยจนปะสัน1000ยะวะปะสันก็ตะไถ้กวยหลองชื่อวาบีสรอก Volume Station ตั๋วเวมั้ยအဲဒီမှာ battle balloon ပေါ့နော် balloon station တော့မဟုတ်ဘူးစောနာကျွန်တော်ပြောမှာပါဆို battle balloon ဝင်လိုက်ပါပြီဒီမေဟမ်အာဒီမှာထုတ်လိုက်မယ်ဒီကောင်အိုးလမ်းချက်ပဲလမ်းချက်ပဲခင်ငါကောင်နေငါကောင်နေလာရငါကောင်နေလာရငါကောင်နေလာရတက်ကြတက်ကြတက်ရတယောက်လိုနေတယောက်လိုနေတယ်တယောက်လိုနေတယ်တော်ပြီလားโอเคရပြီလမ်းသမားရေဓာသမား3ယောက်ရေแกเรดี้ဖြစ်ပြီလားเรดี้ဖြစ်ပြီဆိုရင်မောင်းပြီเนาะအဲကျွန်တော်စပြီးထွက်လာပြီဟာဟာဟာဒါကြီးလဲတော့မလဲဘူးခွာမလဲပဲနဲ့ဘလို့တွေတောင်မှမောင်းနေရလည်းမသိဘူးနင်းနင်းဒါကြီးကိုကျွန်တော် control လုပ်ရမယ်အဲဒီဘက်ဆိုရင်အေးမောင်းမောင်းအဲ့ဘက်မောင်းအဲ့ဘက်မောင်းအမြတ်တက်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 အပေါ်တက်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  right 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 မဟုတ်ဘူးအဲ့ဘက်မဟုတ်ဘူးအဲ့ဘက်မဟုတ်ဘူးလို့ဟာဟိုဘက်လဲဟိုဘက်လဲlove love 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 လာရဒီကောင်ကြီးလေတိုက်တဲ့အတိုင်းသွားနေလားငါထိန်းချုပ်တယ်ဆိုရင်မထိန်းချုပ်လို့တော့မရဘူးအင်ဂျင်ပိတ်လိုက်မယ်ကွာအင်ဂျင်ပိတ်လို့လည်းမရဘူးဟာဘာလဲဟာအပေါ်တက်ကွာအပေါ်တက်နိုင်သမျှလားတက်တော့ဟေ့ဟိုဘုံမှာဘာလို့မသိဘူးလမ်းမြင်နေရဟိုမှာခိုင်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 အဲ့ဘက်ကိုလှည့်သမ်းမှာလှည့်လို့မရတော့ဘူးကွာမင်းတို့ကောင်နေဆင်းတော့ဒီကောင်လေးလေးပါပါပဲလေအဲ့ကိုခုံဆင်းသွားရင်တေးပြီလားမသိဘူးနင်ငါလိုက်ဆင်းကြည့်ရမယ်ဟဲ့ဒီကောင်နေမသေးဘူးဟာပျောက်သွားတာဒီကောင်နေကမသေးဘူးပျောက်သွားတာဘယ်ရောက်လို့ရောက်မှန်းတော့မသိဘူးအေးညွန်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 းမလေးပဲနေနေသူတွေအနိုင်ကျင့်ရမယ်ဟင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 ်ချက်ချခုတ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 ်ခုတ်ချချနောက်ပြီးတော့ကျွန်တော်တို့ခန့်စစ်အတွက်လက်နက်တစ်ခုထပ်ထားရမယ်ကျွန်တော်တို့ဒီဘက်မှာရှိတဲ့လက်နက်ကိုကျွန်တော်မထားရသေးဘူးနော်ဒီကန်တုံကြီးမဲ့ထားရသေးရဲ့အဲ့ဒါထားဖို့မေ့နေရဟမ်ဒါဆိုရင်တော့ဒီကောင်တွေတိတ်ပြီးတော့ကျူးကျော်လို့မရတော့ဘူးကငါ့ရဲ့ evil clone တွေလာပြီးကွာငါ့ရဲ့ evil clone တွေကိုကျုံးအောင်မယ်အော်ယောအများကြီးချာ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 မင်းတို့ကများမင်းတို့ကများငါ့ရဲ့ evil clone တွေအကုန်လုံးနှိမ်နေရမယ် evil clone တွေတေးစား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 ဟေ့ငါတော့မဘူးမှလည်းမပါဘူးဟေ့ကောင်လာကြဟာဒီကောင်တွေဘယ်ရောက်နေကြလဲလာလာလာဝိဇက်လာဝိဇက်လာမော်ဆီယာမော်ဆီယာနေသူမော်ဆီယာအမိန်ပေးတော့မယ်မော်ဆီယာမော်ဆီယာအေးမော်ဆီယာမင်းကအာမင်းကဟိုင်နေရောဘလို့ဘလို့နေမှာအာမင်းကငါ့နောက်ကိုလိုက်ခဲ့ဟုတ်ပြီနော်
ငါ့နောက်ကိုလိုက်ခဲ့လားဒီကောင်နေပြင်းမယ်ဟုတ်ပြီချချချမောင်ဆရာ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 ချဟုတ်တယ်ညငါဓာတ်နဲ့ခုံမယ်မြန်ချခိုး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 အကောင်တို့အသေးချုံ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 ဒါပဲအသေးချုံခုတ်ဖြတ်ချကဲကဲကျွန်တော်ဒီရရဲ့အကောင်တော့ upgrade တင်တော့မယ်โอ้จนนิวคิงဖြစ်သွားပြီကဲကဲကဲကျွန်တော်အခုဓာတ်တွေကို upgrade တင်မယ် giant တွေကို upgrade တင်မယ် giant တွေကို level 10 ठी တင်မယ်နောက်ပြီးတော့ knight က level 11 swordman တွေကို level 10 ठी တင်မယ်နောက်ပြီးတော့ဒီမှာ archer တွေကို level 10 ठी တင်မယ် shaman level 10 wizard level 10အဲ့တော့ wizard ကိုနောက်ထပ် level 10 wizard level 20ဖြစ်သွားပြီပြီးတော့ဒီမှာနောက်ထပ်ပတ်စံ3000သုံးပြီးတော့3000 shaman တော့မသုံးတော့ဘာသုံးရင်ကောင်းမလဲနောက်တော့3000နဲ့ giant တွေကိုလည်း level 10တင်လိုက်ပဲ okay အဲ့ဒါဆိုရင် giant က level 20ဖြစ်ပါပြီเนาะလောကကျွန်တော်ရဲ့ kingdom ကြီးอ่ะဒါဆိုရင်တော်တော်ကြီးကို strong ပါပြီဗျကဲဒီမှာကျွန်တော်တို့ spearman ကို level 10မယ်နောက်ပြီးတော့ဘာကို level 10ပြီးတော့ level 10မို့ကြံသေးလဲဆိုတော့အဲ့ကျွန်တော်တို့ဒီ knight ကို level 10မယ်သူကလည်း3800ဆိုကျွန်တော်တင်လို့ရတယ် okay level 21ဖြစ်သွားပြီနောက်ပြီးတော့ကျွန်တော် archer တွေကိုလည်းတင်ရမယ်ဒီမှာ archer ကိုတင်ပြီးပါပြီပြီးတော့မှ shaman ကိုတင်ရမယ်ပေါ့နော်ชีเมอတော့အခုမတင်နိုင်သေးဘူး။ကဲခုဆိုရင်တော့ကျွန်တော်ရဲ့ခံတက်ကတော်တော်ကြီးကိုတောင်းတင်းပါပြီဗျာ။လာလာလာငေါကောင်တွေတောင်းပေါ်ခြိတဲ့ကြ။တောင်းကောင်မှာအဖြူကောင်တွေရှိတယ်။ဖြူကောင်တွေအကုန်လုံးနှိမ်နှင်းကြ။လာခဲ့ငေါကောင်တွေ။လာလာလာမြင်းနဲ့ဝိဇက်လာခဲ့လား။ဒီကောင်တွေအကုန်လုံးပြင်းကုန်နှိမ်နှင်းကြ။လာကြလာကြငေါကောင်တွေလာကြလာကြလာကြနှေးနေနဲ့လာခဲ့ကြ။အဲ့ဘွေးကဒီမှာပူပြင်းတယ်ကွာ။ဟဲ့ငေါကောင်တွေဘယ်ရောက်သွားတော့ဟာမင်းတို့ကောင်တွေဒီရှိမှာမချနိုင်လေကွာငါစကားကိုနားထောင်ငါမင်းတို့ရဲ့ဘယင်းကွာဘယင်းပုံကန်နေရလားမင်းတို့ကဟာဒုက္ခပဲကွာဒီကောင်နေမလာဘူးအကဲအပေါ်မှာချရမှာကွာကဲဗီဒီယိုလဲတော်တော်ရှည်နေဆိုတော့ဒီနေ့ရဲ့ဗီဒီယိုလေးရောလောက်ပါပဲဗျာဆုံးလေးကြည့်ပြီးကြရသူတယောက်ချင်းစီတောင်ကျေးဇူးတင်ပါတယ်ကျွန်တော်နောက်ထပ်ဗီဒီယိုမှာပဲပြန်ပြီးရောက်တွေ့ကြတော့အားလုံးပဲဘိုင်ဘိုင်